စကားစာရဲ့ဥပဒေမဲ့ပေါ့နော်စကားစာရဲ့အကြမ်းဖက်စစ်ကောင်စီမဲအောင်လိုင်းပေါ့နော်ဒီစကားစာရဲ့ဥပဒေမဲ့နယ်မြေကျူးကျော်မှုများဥပဒေမဲ့နယ်မြေကျူးကျော်မှုများဆိုတဲ့ဟာကိုကျွန်တော်တို့ဒါစပြီးတော့မှပြောတော့မှာဖြစ်ပါတယ်အဲကြောင့်ပြည်သူလူထုကကျောင်းပြောထားခဲ့တဲ့အတိုင်းပဲပေါ့နော်ဒီ2020နှစ်မှာပြည်သူလူထုက international ဥပဒေလမ်းကြောင်းကိုသွားနေပြီနောက်အပြည်ပြည်ဆိုင်ရာဥပဒေလမ်းကြောင်းကိုရောက်သွားပြီဆိုတဲ့အကြောင်းပေါ့နော်အဲ့ဒါကိုကျွန်တော်တို့ကပြောခဲ့ပါတယ်ပြောခဲ့ပါတယ်အဲ့တော့ international ဥပဒေလမ်းကြောင်းကိုပြည်သူလူထုကရောက်သွားပြီပြီးလို့ရှိရင်အပြည်ပြည်ဆိုင်ရာတရားစီရင်မှုဘက်ကိုပြောင်းသွားပြီလို့ကျွန်တော်တို့ကပြောခဲ့ပါတယ်နော်အဲ့ဒီဟာလေးတွေကိုကျွန်တော်တို့ကတတိထားရမယ်အဲ့တော့အကြမ်းမဆစ်ကောင်စီနဲ့ပတ်သက်ပြီးတော့ကျွန်တော်တို့ကပြောလို့ရှိရင်အကြမ်းမဆစ်ကောင်စီနဲ့ပတ်သက်ပြီးကျွန်တော်တို့သုံးသပ်လို့ရှိရင်အကြမ်းမဆစ်ကောင်စီနဲ့ပတ်သက်ပြီးကျွန်တော်တို့ထောက်ထောက်ပြီးတော့မှကျွန်တော်တို့ကြည့်လို့ရှိရင်အပြည်ပြည်ဆိုင်ရာဥပဒေနဲ့ကျွန်တော်တို့စကားပြောဖို့တော်တော်လိုအပ်ပါတယ်နော်အဲ့တော့အပြည်ပြည်ဆိုင်ရာဥပဒေနဲ့စကားပြောတတ်ဖို့လိုအပ်တယ်လို့အပြည်ပြည်ဆိုင်ရာဥပဒေရဲ့ဤသဘောတဘာဝတွေကိုပါအောင်တော့ကျွန်တော်တို့ပြောတတ်ဖို့လိုအပ်ပါတယ်အခုအကြမ်းဖက်စစ်ကောင်စီကမြန်မာနိုင်ငံမှာသူလုပ်နေတဲ့ဟာတွေကပြည်သူလူထုကိုသူဟိုအာငါတို့ဒီမြန်မာနိုင်ငံသူမြန်မာနိုင်ငံသားတွေတောင်ပေါ်မြေပြင်းမှာရှိနေတဲ့မြန်မာနိုင်ငံသူမြန်မာနိုင်ငံသားတွေကဟိုဘာဥရိမနာမဲ့ပါဘူးကွာเนาะဒီမြန်မာနိုင်ငံသူမြန်မာနိုင်ငံသားတွေကိုငါတို့ဥပဒေနားမလည်တဲ့မြန်မာနိုင်ငံသူမြန်မာနိုင်ငံသားတွေကိုငါတို့အနိုင်ကျင့်လို့ရပါတယ်ကွာငါတို့ဒါနဲ့ငါတို့ဥပဒေနားလဲပါတယ်ဆိုတော့ပုံစံမျိုးနဲ့သူတို့ကချိုးနေကြတာအဲ့တော့ကျွန်တော်တို့ပြည်သူလူထုကအခုဆိုလို့ရှိရင်အပြည်ပြည်ဆိုင်ရာဥပဒေလမ်းကြောင်းမှာ2020နှစ်ကနေစပြီးကျွန်တော်တို့ကရှောက်လန်းနေတာတွားနေတာပြီးလို့ရှိရင်အပြည်ပြည်ဆိုင်ရာအမျိုးသားညီညွတ်ရေးအစိုးရခုအစိုးရနဲ့အပြည်ပြည်ဆိုင်ရာနဲ့တွားနေတာဆိုတော့အကြမ်းဖက်စစ်ကောင်စီနဲ့ပတ်သက်ပြီးကျွန်တော်တို့စကားပြောဆိုတဲ့အခါမှာအပြည်ပြည်ဆိုင်ရာဥပဒေလမ်းကြောင်းနဲ့ပတ်သက်တဲ့စကားလုံးတွေပါဖို့အရေးကြီးတယ်လို့အပြည်ပြည်ဆိုင်ရာဥပဒေနဲ့ပတ်သက်ပြီးတော့မှသုံးသက်ချက်တွေပါဖို့ရည်ကြည်ပါတယ်အကြမ်းစစ်ကောင်စီအကြောက်ဆုံးသောအလန့်ဆုံးသောအချက်အလက်ကဘာလဲဆိုလို့ရှိရင်မြန်မာနိုင်ငံသူမြန်မာနိုင်ငံသားတွေဒီအပြည်ပြည်ဆိုင်ရာဥပဒေကိုသူလေ့လာမှအရန်ကြောက်တယ်အပြည်ပြည်ဆိုင်ရာဥပဒေနဲ့ပတ်သက်တဲ့လမ်းစဉ်တွေမှာလမ်းရှောက်လမ်းတတ်သွားမှာအကြမ်းစစ်ကောင်စီအရန်လန့်အဲ့ဒါကြောင့်အပြည်ပြည်ဆိုင်ရာဥပဒေကိုအာရုံမဆိုင်မိအောင်အကြမ်းစစ်ကောင်စီကအခုမြန်မာနိုင်ငံမှာအာယုံလွဲပြောင်းမှုတွေသူအမျိုးမျိုးလုပ်တယ်။အပြည်သူလူထုကအဲ့ဒီအာယုံလွဲပြောင်းမှုတွေထဲမှာရောက်သွားလို့ရှိရင်အပြည်ပြည်ဆိုင်ဥပဒေတွေကိုမလေးလာတော့။เนาะအပြည်ပြည်ဆိုင်ရာတရားစီရင်ရေးတွေကိုမလေးလာတော့။အဲအဲ့ဒါဆိုလို့ရှိရင်သူတို့အတွက်ဂွင်မဲလေ။ပြီးလို့ရှိရင်မြန်မာနိုင်ငံမှာရှိနေတဲ့သူတို့ကျူးလွန်ထားတဲ့ပြစ်ချက်တွေစီရေးပြစ်ချက်တွေအားလုံးပြည်သူလူထုကလည်းအပြည်ပြည်ဆိုင်ရာဥပဒေနဲ့မလေးလာတော့ဘူးဆိုလို့ရှိရင်ဒါသူတို့အတွက်ဂွင်မဲ။အဲအဲ့လိုမျိုးသူတို့ကနေပြီးတော့မှတတ်မှတ်ပါတယ်။အဲ့တော့ကျွန်တော်တို့ပြည်သူပြည်သားအားလုံးကအပြည်ပြည်ဆိုင်ရာဥပဒေလမ်းကြောင်းပေါ်ကိုရောက်နေတယ်ဆိုတာကိုလည်းကျွန်တော်ကထပ်ကတည်းလေး live time မှာကျွန်တော်ကပြောပြပါတယ်။အဲဒီ2020နှစ်မှာဆိုလို့ရှိရင်ကဲ2000ဟိုတနှစ်ကကျွန်တော်တို့ကတော်လိုင်းအတွက်ကိုပြင်ဆင်ခဲ့တယ်။ဥပဒေတွေလည်းတည်ဆောက်ခဲ့တယ်။အဲ့ဒီဥပဒေတွေအားလုံးဟာ NUG ကဥပဒေတည်ဆောက်တယ်နော်။အဲ့ဒီ NUG က NUG ကဥပဒေတည်ဆောက်တဲ့ဟာတွေအားလုံးဟာအပြည်ပြည်ဆိုင်ရာဥပဒေနဲ့အဲ့ဒီတိုင်ကိုတိဆောက်ခဲ့တာဖြစ်ပါတယ်။အဲ့ဒါကြောင့် NUG တိဆောက်တဲ့ဥပဒေနိုင်ငံရေးဥပဒေဒီကိုလည်းကျွန်တော်တို့တွေကဘယ်လမ်းစဉ်တိုင်းဘယ်ဟာနဲ့သွားနေလဲဆိုတာကိုကျွန်တော်တို့ကသိဖို့အတွက်လိုအပ်ပါတယ်။အဲ့တော့အပြည်ပြည်ဆိုင်ရာဥပဒေကိုကျွန်တော်ပြည်သူပြည်သားတွေအားလုံးကဟိုသွားနေရဆိုတာနားလဲတဲ့အပြင်ကိုအဲ့ဒီဟာကိုကျွန်တော်တို့ကအကြမ်းကြမ်းနဲ့လီလာဖို့အတွက်လည်းလိုအပ်ပါတယ်။အဲ့ဒါမှအကြမ်းမစစ်ကောင်စီရဲ့ဥပဒေမဲ့နေမြေကျူးကျော်မှုတွေကိုကျွန်တော်တို့ဥပဒေကြကြကျွန်တော်တို့ကပြောတတ်မှာဖြစ်ပါတယ်။နော်။အဲ့တော့အကြမ်းစစ်ကောင်စီကဥပဒေမဲ့ကျူးလွန်နေတယ်။သူတို့ကိုယ်တိုင်ကဥပဒေမဲ့ကျူးလွန်နေပြင်သူတို့ရဲ့လက်အောက်မှာရှိနေတဲ့စစ်သားတွေအားစာအဲ့ဒီဥပဒေမဲ့နေမြေကျူးလွန်မှုတွေမှာသူတို့တွေအကောလုံးကဘဲမားစွာနဲ့အတုံးချထားတာကိုတွေ့ရပါတယ်။အဲ့တော့ကျွန်တော်တို့ဥပဒေနဲ့စကားပြောရတော့မယ့်အနေအထားဖြစ်သွားပြီ။ကဲပြည်သူလူထုကအကြမ်းစစ်ကောင်စီကိုအပြည်ပြည်ဆိုင်ရာဥပဒေနဲ့ပဲစကားပြောဖို့ဖြစ်ပါတယ်။အကြမ်းစစ်ကောင်စီနဲ့ကျွန်တော်စကားပြောမယ်ဆိုလို့ရှိရင်အပြည်ပြည်ဆိုင်ရာဥပဒေနဲ့စကားပြောတာဖြစ်ပါတယ်။အဲ့ဒါဒီအကောင်းဆုံးပဲဖြစ်တယ်။အဲ့လိုမျိုးပေါ့နော်အပြည်ပြည်ဆိုင်ရာဥပဒေနဲ့အချက်အလက်နဲ့အကြနတ်ကြနဲ့အကြမ်းစစ်ကောင်စီကိုကျွန်တော်တို့ပြန်ပြောနိုင်ဖို့အတွက်လိုအပ်ပါတယ်။အာမြန်မာနိုင်ငံသူမြန်မာနိုင်ငံသားတွေကဲအပြည်ပြည်ဆိုင်ရာဥပဒေဆိုတော့အသက်18နှစ်ပြည့်ပြီးတဲ့သူတိုင်း
မရောက်နိုင်ဘူးတရားဆွဲလို့ရတယ်ကဲဘယ်လိုလုပ်မလဲအသက်18နှစ်ပြည့်တဲ့သူတိုင်းဒီအကြမ်းမဆိတ်ကောင်စီကိုတရားဆွဲလို့ရတယ်အသက်18နှစ်ပြည့်သူတိုင်းအပြည့်ပြည့်ဆိုင်ရာဥပဒေလမ်းစဉ်နဲ့အတူရှောင်လန်းလို့လည်းရနေပြီအသက်18နှစ်ရဲ့အောက်ပိုင်းကြီးကတော့ကျွန်တော်တို့တွေကကြီးစုဆောင်ရှောင်ရမယ်တာဝန်ရှိတယ်လို့ထင်ကြောင်းပေးရမယ်တာဝန်ရှိတယ်ဒါပေမဲ့အသက်18နှစ်ပြည့်ပြီဆိုလို့ရှိရင်ကဲမြန်မာနိုင်ငံမှာအသက်18နှစ်ပြည့်ပြီဆိုလို့ရှိရင်ဘာတွေလုပ်ကြလဲမြန်မာနိုင်ငံမှာအသက်18နှစ်ပြည့်ပြီဆိုလို့ရှိရင်မြန်မာနိုင်ငံကကျတော့တိုးတက်မှုမှာနှောက်နှီးတဲ့အထက်မှာပါဝင်နေတဲ့အခါကျတော့အသက်18နှစ်ပြည့်ပြီဆိုတာနဲ့ဘဝဝမ်းစာအတွက်ကိုရုန်းကန်နေရတဲ့လူတွေကအများကြီးပဲဥပဒေလမ်းစစ်ကိုလေ့လာဖို့နေနေတတ်တာဘဝအကြောင်းနေရတဲ့တကယ်ဆိုလို့ရှိရင်အသက်18နှစ်ပြည့်ပြီဆိုတာနဲ့အပြည့်ပြည့်ဆိုင်ရာဥပဒေရဲ့သဘောတဘာဝတွေကိုအရင်ဆုံးလေ့လာရမှာဖြစ်ပါတယ်လေ့လာတင်တာပေါ့ပြောတာပေါ့နော်လေ့လာတင်တာအပ္ပမဒီအသက်18နှစ်ပြည့်ပြီဆိုလို့ရှိရင်အားလုံးကအပြည့်ပြည့်ဆိုင်ရာဥပဒေတွေသဘောတဘာဝတွေကိုရေဘူးရအပြင်နားလည်မှသာလင်းနိုင်ငံရေးစီးပွားရေးလူမှုရေးအားလုံးကိုကျွန်တော်တို့ကကဘာနဲ့ရင်မောင်းတန်းပြီးတော့မှကျွန်တော်တို့ကလှိလာသုံးသက်တက်မှာဖြစ်ပါတယ်အဲ့တော့ကျွန်တော်တို့အခုရွေးချယ်ထားတဲ့အစိုးရအရင်တိတ်ကောင်းပါတယ်အဲ့တော့အပြည့်ပြည့်ဆိုင်ရာအစိုးရနော်အဲ့တော့ NUG ကအပြည့်ပြည့်ဆိုင်နဲ့လက်တွဲပြီးတော့မှအလုပ်လုပ်မယ်လမ်းစဉ်တွေမှာပါပါပြီအဲ့တော့အကြမ်းမဆိတ်ကောင်စီကိုကျွန်တော်တို့ကြည့်လိုက်မယ်ဆိုလို့ရှိရင်နေမီကျူးကျော်နေတယ်ကဲအကြမ်းမဆိတ်ကောင်စီအခုမြန်မာနိုင်ငံမှာဖြစ်ပျက်နေတဲ့ကိစ္စတွေကိုကျွန်တော်ကဥပဒေနဲ့ပဲစကားပြောမယ်အပြည့်ပြည့်ဆိုင်ရာဥပဒေနဲ့ပဲစကားပြောမယ်ကဲခေါင်းစဉ်တစ်ခုတက်လာပါလဲနေမီကျူးကျော်တာပေါ့နေမီကျူးကျော်တာနေမီကျူးကျော်တာအဲ့တော့နေမီကဘယ်လိုတွေကျူးကျော်လဲဆိုကျွန်တော်ပြောပြမယ်တဘာဝကြကြပြောပြမယ်ရွေးကောက်ပွဲမှာ NND လုံးဝအနိုင်ရသွားတယ်အပြတ်အသတ်အနိုင်ရသွားတယ်ဗျာအပြတ်အသတ်အနိုင်ရသွားတယ်တနိုင်ငံလုံးလုံးဝနီဟိန်ထိန်သွားတာပဲဘာလဲတနိုင်ငံလုံးမနီသွားဘူးလားနီသွားတယ်ကဲတနိုင်ငံလုံး NND အစိုးရရဲ့နေမြေတွေမဖြစ်သွားဘူးလားဖြစ်သွားတယ်တနိုင်ငံလုံး NND အစိုးရရဲ့လွှမ်းမိုးမှုတွေမဖြစ်သွားဘူးလားဖြစ်သွားတယ်တနိုင်ငံလုံး NND အစိုးရရဲ့အနီအောင်လွှမ်းမိုးမှုတွေမဖြစ်သွားဘူးလားဖြစ်သွားတယ်โอเคတနိုင်အနိုင်ရရှိသွားတာပဲအဲ့လိုအနိုင်ရရှိသွားတဲ့ဟာကိုအကြမ်းမဆစ်ကောင်စီက NDT မဲကူးတယ်လို့သူတို့ဘက်ကတဘာဝကြကြတုံးတက်လို့ရှိရင်အကြမ်းမဆစ်ကောင်စီမဲအောင်နိုင်လို့ရောအကြမ်းခံရေးဘက်ကရောအားလုံးဒီလက်နက်ကင်စရာမလိုဘူးလက်နက်ကင်စရာမလိုဘူးခင်ဗျားတို့အမှန်တရားကိုရင်ဆိုင်ဖြည့်ရှင်းရတဲ့တတိရှိရဆိုလို့ရှိရင်လက်နက်ကင်စရာမလိုဘူးဒါဥပဒေကြကြပြောရမယ်လက်နက်ကင်စရာမလိုဘူးခင်ဗျားတို့ဘာဖြစ်လို့လက်နက်ကင်တယ်လဲခင်ဗျားတို့အကြမ်းမဆစ်ကောင်စီအဖွဲ့ဘာဖြစ်လို့လက်နက်ကင်နေလဲခင်ဗျားတို့ရုပ်မာတာကိုခင်ဗျားတို့အတိဆုံးဒီ NLD ကမဲတနိုင်ငံလုံးအတိုင်းတော်ညည့်ရွတ်ပါတယ်တနိုင်ငံလုံးအတိုင်းတော်ကိုညည့်ရွတ်အဲ့တော့ကိုခင်ဗျားတို့အကြမ်းမဆစ်ကောင်စီဘက်ကနေပြောမှမဲခုပါလေဆိုပြီး NLD ကိုဆွဆွဲလို့ရှိရင်လက်နက်ကင်စရာမလိုဘူးတဘာဝကြကြဖြည့်ရှင်လို့ရတယ်မဲခိုးတဲ့ကိစ္စနဲ့နေမြေကျူးကျော်ပြီးခင်ဗျားတို့အကြမ်းဖက်စစ်ကောင်စီကြားသွားဆော်တာတွေချင်းသွားဆော်တာတွေကရင်ပြည်နယ်သွားဆော်တာဒါတွေကဘာမှမဆိုင်ဘူးအခုခင်ဗျားတို့အကြမ်းဖက်စစ်ကောင်စီတွေကျူးလွန်နေတာဒီမယောင်ရာစီလူကိစ္စတွေအများကြီးပါနေတယ်ကဲမဲခိုးတဲ့ဆိုတဲ့ကိစ္စနဲ့ခင်ဗျားတို့စအဲ့ဒီမဲခိုးတဲ့ကိစ္စကိုခင်ဗျားတို့တမတ်တမတ်ဖြည့်ရှင်လေလက်နက်ကင်စရာမလိုဘူးနေမြေကျူးစော်စရာမလိုဘူးဒီမိုကရေစီခေဒီမိုကရက်တစ်ခေလက်နက်ကင်စရာလို့လားမလိုဘူးခင်ဗျားတို့အောက်ခြေမှာရှိနေတယ်ခင်ဗျားတို့အကြမ်းမဆစ်ကောင်စီအောက်ခြေမှာရှိနေတယ်စစ်သားတွေလည်းပေးစရာမလိုဘူးပေးစရာမလိုဘူးအခုခင်ဗျားတို့အကြမ်းမဆစ်ကောင်စီအောက်ခြေမှာပေးနေတဲ့စစ်သားတွေကဥပဒေမဲ့တည်နေတာဥပဒေနားမလဲလို့တည်နေတာမရောလိုက်ဥပဒေနားမလဲလို့တည်တာမင်းတို့အောက်ခြေကစစ်သားတွေတည်နေတာတွေအတုံးယုံတိုက်ပွဲမှာကြနေတာတွေဒီမရောလိုက်ဥပဒေနားမလဲလို့တည်တာကွာမင်းအောင်လိုက်ဥပဒေနားမလဲလို့သိတာကဲသူတို့နာပါပြီဒီအချက်လက်ကိုကျွန်တော်တို့ပြောပြီဆိုသူတို့နာပါပြီသူတို့တရားကောင်နေလားပြောပြီကဲဒါမျိုးအဆအဆွဲထုတ်ရမယ်ဒီလိုကျွန်တော်တို့ဥပဒေကြကြပေါ့နော်ဥပဒေတစ်ခုကိုကျွန်တော်တို့က supporting လုပ်ပေးနိုင်တဲ့အချက်လက်တွေနဲ့ကျွန်တော်တို့ကဆွဲထုတ်ပြီးတော့မှအကြမ်းမဆစ်ကောင်စီကိုကျွန်တော်တို့များများသူ့ရဲ့မူမမှန်တဲ့ဟာတွေကိုပြောတတ်ဖို့တော့လိုအပ်ပါတယ်ဟုတ်တယ်လीအနာဒီကတတိုင်းပြည်လုံးหนีွားတယ်လीတတိုင်းပြည်လုံးหนีပြီးဟိမ့်သွားတယ်လीကဲ तू ကမဲခိုးတယ်လို့ပြောတယ်လीမဲခိုးတယ်ဆိုလို့ရှိရင်တဘာဘွားကြကြနဲ့ तू ဒီဖြည့်ရှင်းလीမဲခိုးတယ်ဆိုတာဟော
လက်နက်ကင်ဆောင်လို့လားကရင်ပြည်နယ်ကိုလက်နက်ကပြီးသွားစော်ကားဖို့အတွက်လို့လားအဲ့ဒီအစင်လောက်တိလို့လားချင်းပြည်နယ်ကိုလက်နက်ကင်အကြမ်းမဆစ်ကောင်စီသွားစော်ကားလောက်တဲ့အစင်တိလို့လားခမရလို့အကြမ်းမဆစ်ကောင်စီအောက်ကျစစ်သားတွေစုတ်ပြတ်တက်ပြီးတေသွားရလောက်အောင်ကိုလို့လားကွာမလို့ဘူးပြည်သူပြည်သားကြီးလည်းလက်နက်ကင်စားအကြောင်းကိုမရှိဘူးအခုပြည်သူပြည်သားတွေလက်နက်ကင်ရယ်ဆိုတာပြည်သူလူထုရဲ့အတက်အိုးအိမ်စီးပွားတွေကိုခင်ဗျားတို့အကြမ်းစစ်ကောင်စီနယ်မြေကျူးကျော်ပြီးစော်ကားလာလို့ပြည်သူလူထုလက်နက်ကင်ပြလိုက်ခင်ဗျားတို့အကြမ်းစစ်ကောင်စီအိမ်ထဲအထိကိုဝင်ရောက်ပြီးတော့မှတကားတွေကိုဆာခင်ဗျားတို့ချိုးဖဲ့ပြီးပြည်သူပြည်သားတွေကိုအနိုင်ကျင့်စိုးမိုးလို့ပြည်သူပြည်သားတွေကလက်နက်ကင်ပြလိုက်မကင်လို့မရလို့ကင်လိုက်တာကင်ခွင့်ရှိလားဆိုတော့လေအသက်18နှစ်ပြည့်တဲ့သူတိုင်းကလူအခွင့်အရေးချိုးဖောက်လာတဲ့အဖွဲ့အစည်းမှတ်သများကိုပြန်လည်တွန်းလှန်နိုင်ခွင့်ရှိတယ်။ဥပဒေကြက်ကြက်အသက်18နှစ်ပြည့်တဲ့သူတိုင်းအခုပြည်သူပြည်သားတွေအားလုံးကအသက်18နှစ်ကိုကြော်နေတာ။တချို့ပြည်သူလူထုကအသက်50ရှိတယ်။တချို့ပြည်သူလူထုကအသက်60ရှိတယ်။အသက်18နှစ်ကိုကြော်နေတာ။အခုမြန်မာနိုင်ငံမှာအခုဖြစ်ပျက်နေတဲ့ကိစ္စခင်ဗျားတို့အကြမ်းစစ်ကောင်စီကိုတွန်းလှန်နေတဲ့ကိစ္စအားလုံးဥပဒေနဲ့ကြည့်မယ်ဆိုလို့ရှိရင်တွန်းလှန်နိုင်လို့ရတယ်။တော်လှန်လို့ရတယ်။ခင်ဗျားတို့ကပြည်သူလူထုရဲ့အသက်အိုးအိမ်စီးပွားတွေကိုထိခိုက်နေတာအောင်ခင်ဗျားတို့ကလှုပ်လို့အခုအဆလို့ရှိခင်ဗျားတို့အကြမ်းစစ်ကောင်စီတည်နေမီကျူးကျော်နေတာနေမီအရန်ကျူးကျော်လုံးနေလူပါအရန်ဝလုံးနေအန္တဒီမှာရှိနေတဲ့ပညာတတ်တွေကိုခင်ဗျားတို့အားလုံးကနေပြီးတော့မှဒီတိုင်းတမတ်နဲ့မရှင်းပြနိုင်တဲ့အခါကျတော့အားလုံးကိုထောင်ထဲပစ်ထည့်ပလိုက်ထိုင်မလုံးအောင်လေမဲခိုးတယ်ဆိုလို့ရှိရင်တမတမတ်နဲ့ခင်ဗျားတို့ညှိလေတမတမတ်နဲ့ခင်ဗျားတို့ရှင်းပြရင်တမတမတ်နဲ့လှုပ်လေတမတမတ်နဲ့ခင်ဗျားတို့ရှင်းပြရင်တမတမတ်နဲ့ညှိလေတနိုင်ငံလုံးအတိုင်းကနီနေတဲ့ကိစ္စကိုခင်ဗျားတို့ကလက်မခံနိုင်ဘူးဆိုတာကခင်ဗျားတို့ကဘူးပိတ်ညင်းတာဘူးပိတ်ညင်းတာခင်ဗျားတို့လက်လက်ကြိုင်ချာလို့လားခဲအကြမ်းမဆစ်ကောင်စီရဲ့လက်အောက်မှာလက်အောက်မှာအကြမ်းမဆစ်ကောင်စီရဲ့လက်အောက်မှာတာဝန်အစစ်မှုထမ်းနေတဲ့ဝန်ထမ်းတွေစစ်သားတွေကဲမင်းတို့မေးမယ်မင်းခုရဲဆိုတဲ့ကိစ္စနဲ့ပတ်သက်ပြီးမင်းအွန်လိုင်းဖြည့်ရှင်းတဲ့အခါမှာလက်နက်ကင်တင်လားမကင်တင်ဘူးလားကဲမင်းတို့မေးမယ်ဥပဒေကြကြမေးမယ်ကဲမင်းတို့ဖြည့်နိုင်ခြင်းမဖြည့်နိုင်လိမ့်မယ်အကြမ်းမဆစ်ကောင်စီရဲ့လက်အောက်ကကောင်တွေအားလုံးကဘာကြောင့်လဲဆိုမင်းတို့မှဥပဒေနားမလည်ဘူးမင်းတို့လေအခုနားမလဲလို့ကြောင်းမင်းတို့တေတာလဲမပြောနဲ့ရိုင်းတာလဲမပြောနဲ့ဘာပြောလို့ဆိုမင်းတို့ဥပဒေမှာနားမလဲမင်းတို့အဲ့ဒါမှမသိဘူးအဲ့ဒီကိစ္စကြီးမှာမသိရအဲ့တော့မင်းတို့အကြပ်စစ်ကောင်စီဘက်ကဥပဒေလဲနားမလဲဘူးအဲ့တော့နားလဲတဲ့သူတော့ရှိမှာပါလိလာပြီးတော့မှပြည်သူလူထုကိုတမင်တက်တက်စော်ကားမော်ကားလှုပ်ပြီးတော့မှအကြမ်းဖက်တယ်ဆိုတာအရန်တိတာပါတဲ့တိတာပါတယ်အဲ့ဒါခင်ဗျားတို့အကြမ်းစစ်ကောင်စီတွေဘက်ကနေပြောမှကျူးလွန်တဲ့ဟာတွေပေါ့ချိုးဖောက်တဲ့ဟာတွေနိုင်ငံတကာဥပဒေလိုပြောလိုက်လို့ရှိရင်မြန်မာနိုင်ငံဒီတိုင်းနဲ့ပြည်နယ်တိုင်းနဲ့ပြည်နယ်14ခုနဲ့ဖွဲ့စည်းထားတာဖြစ်တယ်မြန်မာနိုင်ငံဒီပါလေတိုင်းနဲ့ပြည်နယ်14ခုနဲ့ဖွဲ့စည်းထားတာဖြစ်တယ်တိုင်းနဲ့ပြည်နယ်14ခုနဲ့ဖွဲ့စည်းထားတာဖြစ်တဲ့အတွက်ကြောင့်မို့လို့တိုင်းနယ်ပြည်နယ်14ခုနဲ့ဖွဲ့စည်းထားတာဖြစ်တဲ့အတွက်ကြောင့်မလို့တိုင်းနယ်ပြည်နယ်14ခုမှာတည်သူ့ရဲ့ဥပဒေရှိတယ်။သူ့ရဲ့ဥပဒေနဲ့သူ့ရဲ့အုပ်ချုပ်ရေးရှိတယ်။စော်ကားခြင်းနဲ့စော်ကားလုပ်မြောက်၊မော်ကားခြင်းနဲ့တိုင်းမော်ကားလုပ်မြောက်။အခုခင်ဗျားတို့အကြမ်းမဆစ်ကောင်စီကတိုင်းနယ်ပြည်နယ်14ခုလုံးကိုမလုပ်နိုင်ရလဲဆိုလို့ရှိရင်တိုင်းနယ်ပြည်နယ်14ခုလုံးနဲ့ပတ်သက်တဲ့ဥပဒေတွေကိုချိုးဖောက်ပြီးခင်ဗျားတို့အကြမ်းမဆစ်ကောင်စီကနေမြေကျူးလွန်တာကောင်လှုပ်လာတယ်။ပထမတော့မဲတဲ့မဲပြတနာကိုခင်ဗျားတို့မဖြေရှင်းနိုင်ဘူးခင်ဗျားတို့အကြမ်းမဆစ်ကောင်စီဘက်မဲပြတနာကိုမဖြေရှင်းနိုင်ဘူးနောက်ဆုံးခင်ဗျားတို့ကတိုင်းနယ်ပြည်နယ်14ခုလုံးကိုဘာလို့လာလဲဆိုလို့ရှိရင်နေမြေကျူးကျော်ပြီးခင်ဗျားတို့ကလက်နက်ကအင်အားတုံးပြီးတော့မှခင်ဗျားတို့အင်အားကြီးမားလာအောင်ကိုစူးစမ်းလာတာကိုတွေ့ရတယ်ပြီးလို့ရှိရင်အမေစုဟိုအမှုတွေထတ်တူးဆွဲလိုက်ထတ်တူးဆွဲလိုက်ထတ်တူးဆွဲလိုက်အဲ့တော့အခုအမေစုကအန်အန်ဒီဘက်ကပုံကိုတွေကခင်ဗျားတို့တွေဒီခင်ဗျားတို့အကြမ်းမဆစ်ကောင်စီတွေတရားစွဲဆိုထားတာတွေဒီခင်ဗျားတို့ဘက်ကနေပြီးတော့မှနယ်မြေလွှမ်းမိုးမှုတွေကို
ปูပြီးတော့မှရအောင်လို့ခဏတော့အချိန်ကိုဆွဲပြီးတော့မှတရားဆွဲထားတာကိုတွေ့ရတယ်။အဲ့လိုမျိုးလှုပ်တာတွေဒီကောက်ကျစ်တယ်လို့ခေါ်တယ်။အဲ့ဒါမလှုပ်တဲ့ဘူးနော်။ဒါကြောင့်ဆိုခင်ဗျားတို့ရဲ့လှုပ်ပုတ်လုံနည်းတွေကိုမြန်မာနိုင်ငံသူမြန်မာနိုင်ငံသားတွေကအပြည်ပြည်ဆိုင်ရာဥပဒေနဲ့လှုပ်ထုံးလုံနည်းနဲ့ခင်ဗျားတို့ကိုတောက်ထုတ်ကြည့်နေပြီ။ပြည်သူလူထုကဥပဒေနဲ့အညီအပြည်ပြည်ဆိုင်ရာဥပဒေနဲ့အညီခင်ဗျားတို့အကြမ်းမဲ့စစ်ကောင်စီရဲ့လှုပ်ဆောင်ချက်တွေကိုလှုပ်ဆောင်ချက်တွေကိုတောက်ထုတ်ကြည့်တဲ့ခေတ်ရောက်သွားပြီ။တော်တော်ကြည့်တဲ့ခေတ်ကိုရောက်သွားပြီဆိုတော့ခမလို့ရဲ့နေချင်းထားချင်းတွေကိုပြည်သူကချက်ချင်းတည်နေပြီ။အဲချက်ချင်းတည်တယ်ဆိုတာဥပဒေမဲ့တည်နေတာမဟုတ်ဘူး။ APB ဆိုင်ရာဥပဒေနဲ့အတူခမလို့အကြမ်းမဲ့စစ်ကောင်စီရဲ့ပြောချင်းဆိုချင်းနေချင်းထားချင်းတွေကိုပြည်သူလူထုကချက်ချင်းသုံးသပ်နိုင်တဲ့ခေတ်ကိုရောက်သွားပြီ။ရောက်သွားပြီ။အဲ့လိုရောက်နေတဲ့ခေတ်မှာခမလို့အကြမ်းမဲ့စစ်ကောင်စီကဘလို့အချိန်ဆွဲတယ်လဲ။ဘလို့ရုပ်မှာတယ်လဲ။ဘလို့နေမည်စိုးမှုမှုတွေကိုခင်ဗျားတို့ကအကြမ်းဖက်နီလန်ဒီကိုအတင်းအဓမ္မလှုပ်လဲဆိုတာတိလာတယ်။ကဲမဲခိုးရဲဆိုတဲ့ကိစ္စနဲ့ဟက်စကီတုံးတာနဲ့ပါဆိုင်တယ်။မဲခိုးရဲဆိုတဲ့ကိစ္စနဲ့ခင်ဗျားတို့အကြမ်းမဲ့စစ်ကောင်စီတိုက်လေရင်တုံးတာနဲ့ပါဆိုင်တယ်။ကဲမေးပြီမေးခွန်းနေ။မဲခိုးရဲဆိုတဲ့ကိစ္စနဲ့ခင်ဗျားတို့အောက်ခြေမှာရှိနေတဲ့စစ်သားတွေကိုရှေ့တန်းထွက်ခိုင်းတာနဲ့ပါဆိုင်တယ်။မဲခိုးရဲဆိုတဲ့ကိစ္စနဲ့ရန်ကုန်မြို့မှာရှိနေတဲ့ပြည်သူပြည်သားတွေစီကိုခင်ဗျားတို့အကြမ်းမဲ့စစ်ကောင်စီဘက်ကစစ်သားတွေကားတွေအတင်းအဓမ္မလွတ်ပြီးတော့မှလွှမ်းမိုးခိုင်းတာတွေအဲ့ဒါဘာဆိုင်လဲမဲခိုးရဲဆိုတဲ့ကိစ္စနဲ့မန္တလေးမှာတွေရောမုံရွာမှာတွေရောခင်ဗျားတို့အကြမ်းမဲ့စစ်ကောင်စီကစစ်သားတွေကိုအတင်းအဓမ္မလွှမ်းမသောနီလန်းအနေနဲ့လွတ်ပြီးတော့မှရှောက်ပြီးလူဘဝနိုင်တဲ့ကိစ္စကိုလူဘဝခိုင်းတဲ့ကိစ္စတွေကဲအဲ့ဒါတွေကဘာဆိုင်လဲမဲခိုးရဲဆိုတဲ့ကိစ္စကိုမဲခိုးရဲဆိုတဲ့ကိစ္စကိုခင်ဗျားတို့တပါးတပေါ်ကတမတမကဲပြည်သူဘက်ကဒီမဲကိစ္စတွေကိုစီစဉ်တဲ့အခါမှာဗာလန်နမမကိုက်မှုတဘာဝကြကြပဲပြည်သူကြရင်ရွေမကြရင်မရွေးနဲ့ဒါပဲကဲပြည်သူကအဲ့လိုမျိုးပဲဗာလန်နမမကိုက်ဘူးကဲပြည်သူနဲ့ပတ်သက်ပြီးခင်ဗျားတို့ပြည်သူနဲ့ပတ်သက်တဲ့ကြိုးဝိုင်းတဲ့ကိုခင်ဗျားတို့အကြမ်းမဲ့စစ်ကောင်စီဝင်လာခြင်းနဲ့ဆိုလို့ချင်းပြည်သူလိုနေလေပြည်သူလိုစကားပြောတတ်လေပြည်သူလိုပြောတတ်လေပြည်သူကလက်နက်မကိုက်ဘူး No sorry လက်နက်တော့မကိုက်ဘူးနိုင်ငံရေးနဲ့ပတ်သက်လာရင်ပြည်သူလက်နက်မကင်ခဲ့ဘူး။ဒါပေမဲ့အခုပြည်သူလူထုလက်နက်ကင်လာတယ်ဆိုတာကခမရို့အကြမ်းမဲ့စစ်ကောင်စီတွေတည်နေမြေကြီးကျော်လာလို့လူတယောက်ရဲ့အိမ်ကိုဝင်နေနော်ဖျက်တယ်ပြီးလို့ရှိရင်အထက်ထဲမှာခမရို့ကအနိုင်ကျင့်သွားတယ်ဆိုကြတဲ့ဥကဒါနေမြေကြီးကျော်မှုတွေခမရို့လုတ်သွားတာအဲ့ဒါဒီကမ္ဘာအပြည်ပြည်ဆိုင်ရာဥပဒေမှာလည်းလုံးဝခွင့်မလွန်နိုင်တဲ့ဟာပဲခမရို့အကြမ်းမဲ့စစ်ကောင်စီလူခွင့်ကိုအရန်ချိုးဖောက်လွန်နေချိုးဖောက်လွန်နေအဲ့တော့နိုင်ငံကြီးမှလည်းခင်ဗျားတို့အကြမ်းမဲ့စစ်ကောင်စီကချိုးဖောက်တာတွေရှိသလိုမြန်မာနိုင်ငံနဲ့ပတ်သက်တဲ့စီးပွားရေးတွေမှာလည်းခင်ဗျားတို့အများကြီးချိုးဖောက်တာတွေရှိတယ်။နော်။အများကြီးပဲခင်ဗျားတို့ချိုးဖောက်တဲ့အပိုင်းတွေအများကြီးပဲ။နောက်တန်တမန်နီလန်းတွေမှာလည်းခင်ဗျားတို့အကြမ်းမဲ့စစ်ကောင်စီတွေချိုးဖောက်တာတဲ့ကိစ္စတွေအများကြီးပဲရှိတယ်။တကယ်ဆိုလို့ရှိရင်နိုင်ငံတကာနိုင်ငံဟာဆိုလို့ရှိရင်တော့သူ့ရဲ့ idea သူ့ရဲ့နယ်နိမိတ်တွေနဲ့သူ့ရဲ့ဥပဒေတွေနဲ့လွှမ်းမိုးပြီးတော့မှဝူဝီဆဆဖြစ်ထွန်းနေရမယ်ဝူဝီဆဆမမမမယက်တိနေရမယ်ပြည်내နဲ့တိုင်းဆက်လေးကိုသူ့ရဲ့ဥပဒေသူ့ရဲ့မူပေါင်းသူ့ရဲ့လမ်းစဉ်အတိုင်းမှာရှင်းတန်နေရမယ်ဘုခင်များတို့အကြမ်းတ်စစ်ကောင်စီကလက်နက်အားကိုးပြီးတော့မှဘာဖြစ်လို့အဲ့လောက်ထိလောက်ရတာလဲလှုပ်ဖို့လိုသလားကဲဒီမေးခွန်းကိုခင်များတို့အကြမ်းတ်စစ်ကောင်စီအတိုင်းဝိုင်းကပဲဖြေကြည့်အောင်ပြည်သူလူထုမဖြေခိုင်းတယ်ပြည်သူလူထုကသဘောပေါက်တယ်ခင်ဗျားတို့အကြမ်းမဲ့စစ်ကောင်စီကိုပြန်ပြီးတော့မေးတော့မယ်ဒီမေးခွန်းနဲ့ဒါသည်အမီးပဲရှိသေးတယ်ဒါ2022ခုနှစ်အပြည်ပြည်ဆိုင်ရာဥပဒေရဲ့အမီးပဲအမီးတော်မှဒါထွေလာလေးပဲထိုးပြတာတကားလုံးမပြသေးဘူးပြည်သူလူထုရဲ့အပြည်ပြည်ဆိုင်ရာဥပဒေလမ်းစဉ်တွေကိုတကားလုံးမပြသေးဘူးဒါသည်ထွေလာလေးပဲတေးလေးပဲဟိုဇကားတကားရိုက်ထားတယ်မလားအဲ့ဇကားတကားမပြသေးဘူးသူကြောင်ညာရလိုက်တယ်ကြောင်ညာပြလိုက်အာတန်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 မကြမီကဲမစွန်လာပြီဒါပဲပြည်သူလူထုကအပြည်ပြည်ဆိုင်ရာဥပဒေနဲ့ပတ်သက်ပြီးခင်ဗျားတို့အခုအမီးလေးစကြည့်လိုက်တယ်2020နှစ်မှာတခါလေအမီးလေးစကြည့်လိုက်ဗါတဲ့ပြောလိုက်တာဗါလဲတလားစကစရဲ့ဥပဒေမဲ့နေပြီးကျူးလွန်မှုများအလားအမီးလေးကြည့်လိုက်အမီးလေးဟုတ်တယ်မင်းတို့စစ်ကောင်စီဘက်ကလူတွေတည်ရသည်အကြမ်းမဲ့စစ်ကောင်စီမင်းအောင်လှိုင်ကိုတိုင်
မင်းတို့ကိုလွဲမှားစွာဥပဒေမဲ့စီရင်မှအတော့ပြုထားလို့မင်းတို့သိတာဥပဒေကြကြပဲငါတို့စကားပြောကြမယ်နော်အဲ့တော့မင်းတို့စစ်သားတွေတည်တာငိုယူပါဖြစ်တဲ့ညာဖြစ်တဲ့အတမထွန်းနဲ့သုံးသက်ဥပဒေကြကြလူချင်းတွင်တော်မှာကွာငါတို့လူချင်းပဲမင်းစစ်ကောင်စီတဲမှာဝန်ထမ်းဖြစ်နေတဲ့ကောင်တွေအားလုံးလည်းလူပဲပြည်သူလူထုလည်းလူပဲအေးလူချင်းတွင်တော်မှာယက်တိချက်အတွေးခေါ်တွေမတူကြတော့အဲ့တော့လူချင်းတွင်တော်မှာအတွေးခေါ်တွေယက်တိချက်တွေဒီငါတို့တို့ပြည်သူလူထုကတော့အပြည့်ပြည့်ဆိုင်ရာဥပဒေနဲ့ပဲစကားပြောတော့အသက်18နှစ်ပြည့်တဲ့သူတိုင်းဥပဒေဖောင်ဝင်တယ်။အသက်18နှစ်ပြည့်တဲ့သူတိုင်းအကြမ်းဖက်စစ်ကောင်စီကိုအပြည့်ပြည့်ဆိုင်ရာဥပဒေနဲ့စကားပြောလို့ရပါတယ်။အကြမ်းဖက်စစ်ကောင်စီတဖွဲ့လုံးကအသက်18နှစ်ပြည့်တဲ့သူတိုင်းကောင်းကောင်းမွန်မွန်ပြန်ကြော်တော့လို့ရပါတယ်။ကြားတယ်။ပြဆောဘာဖြစ်ဘူး။ဆောလို့ရတယ်။ तू မဟုတ်တာလုပ်တာလို့ပြောတာလေ။ဒါဒီမိုကရေစီပဲဒီမိုကရက်တစ်ပဲ။မဟုတ်တာလုပ်တာရင်ပြောရမှာပဲ။မမနာလောက်ထိုင်ပြောရမှာပဲဒါဒီထွေလာပဲရှိတယ်လာအောင်မယ်အနှစ်တည်းလာအောင်မယ်အဲ့တော့အပီပီဆိုင်ရာဥပရိထဲကိုရောက်သွားတဲ့ပြည်သူလူထုကအယယာကိုတံမှုထားတတ်သွားတယ်အယယာကိုကဘာအဆင့်တံမှုထားတတ်သွားတယ်အယယာကိုကဘာအဆင့်တံမှုထားတတ်သွားတယ်အေးမြန်မာနိုင်ငံမှာလောကလွဲမာသောခေါင်းဆောင်ရဲ့အုတ်ချုပ်မှုအောက်မှာကြာရောက်နေတာမင်းတို့စစ်သားတွေရဲတွေမင်းတို့ကတော့တွားပြီလွဲမာသောခေါင်းဆောင်တယောက်နော်ဥပဒေကိုဥပဒေမဲ့ကျင့်သုံးတဲ့ခေါင်းဆောင်ဥဆောင်မှုတယောက်ရဲ့အောက်မှာမင်းတို့ကကြာရောက်သွားတဲ့ခါကျတော့မင်းတို့လည်းမပြင်နိုင်ဘူးဘယ်လိုလဲမင်းတို့လည်းပေးကြွေးထားတော့ဗျာမင်းတို့လည်းအကုန်လုံးအကြမ်းဖက်စစ်ကောင်စီဆိုတာကောက်ကျစ်တဲ့ရုပ်မာတယ်ဥပဒေလမ်းစဉ်တဘောတဘာဝတွေကိုအကြနာကြမတင်ပေးဘူးလိမ့်လေကောက်ကျစ်နီးတယ်လှည့်ဖြားနီးတယ်ပဲမင်းတို့တင်ပေးထားတာဆိုတော့မင်းတို့ကရုံထွက်ဖို့အတွက်ကတော်တော်ခက်နေကြအေးပြည်သူလူထုကတော့လွတ်လွတ်လပ်လပ်ပဲဒီချိန်မှာအေးအေးဆေးဆေးပဲပေါ့ပပါပဲစကားပြောနိုင်နေပြီအဲ့တော့မြန်မာနိုင်ငံမှာပျက်စီးဆုံးရှုံးသွားတဲ့အရာတွေအားလုံးကိုပြည်သူလူထုကအပြည့်ပြည့်ဆိုင်ရာဥပဒေနဲ့ပြန်လည်ပြီးတော့မှတည်ဆောက်မဲ့ခက်ကွာ2020နှစ်ဆိုတာပါလေပျက်စီးဆုံးရှုံးသွားသောခင်ဗျားတို့အကြမ်းဖက်စစ်ကောင်စီအတင်းအဓမ္မအကြမ်းဖက်ပြီးဖျက်ဆီးခဲ့တဲ့နိုင်ငံရေးလူမှုရေးစီးပွားရေးတွေအားလုံးကိုပြည်သူလူထုက2020နှစ်တောက်လျှောက်ရှေ့နှစ်တွေအားလုံးမှာတမတ်နဲ့အတူတည်ဆောက်တဲ့နှစ်ကိုရောက်သွားပြီခင်ဗျားတို့အကြမ်းမဆစ်ကောင်စီတွေကမြန်မာနိုင်ငံမှာမနေ့ညာ live ပြောခဲ့တယ်လို့ပဲနေရပျောက်သွားပြီနေရမရှိတော့နော်ဘာဖြစ်လို့နေရမရှိတာလဲအကိုကိုနားလဲနေရများကျေပြန့်လာမလားဆိုပြီးတော့မှအာနာရီစွလျှောက်သိမ်းတလွဲအတွေးခေါ်နေတဲ့ဟိုပြောပြီးလို့ချင်းအာဟိုကချင်ပြည်နယ်ကိုအပြစ်မဲ့ရွေချက်မဲ့သွားပြီးကျူးကျော်ချင်းပြည်နယ်ကိုအပြစ်မဲ့ရွေချက်မဲ့အထိပ္ပယ်မဲ့တွားပြီးကြွကြပြည်နယ်နဲ့တိုင်းစစ်လေးခုလိုကမင်းတို့ကရွေချက်မဲ့အထိပ္ပယ်လက်နက်ရှိတိုင်းတွားပြီးလုပ်လို့မရဘူးလက်နက်ဆိုတာသူ့နေရာနဲ့သူအတုံးချရတယ်နော်သူ့နေရာနဲ့သူအတုံးချရတယ်အခုမြန်မာနိုင်ငံမှာဖြစ်ပျက်နေတဲ့ကိစ္စတွေလက်နက်ကင်စရာမလိုတဲ့ကိစ္စလက်နက်ကင်စရာမလိုတဲ့ကိစ္စမှာလက်နက်ကင်ပြီးတော့ရန်ကားတယ်ဆိုတော့အလွဲအတွေးနဲ့ဝင်ခဲ့တဲ့မင်းအောင်လှိုင်တီလုံးဝကိုအုံတော့မရှိပါဘူးနော်အုံတော့မရှိဘူးအဲ့တော့ခင်ဗျားတို့အကြမ်းမဆစ်ကောင်စီဘက်ကလူတွေကြာဆုံးတာတွေလေအကြမ်းမဆစ်ကောင်စီရဲ့အုံတော့မရှိတဲ့ဆုံးဖြတ်ချက်တွေကြောင့်ခံယူချက်တွေကြောင့်ဖြစ်နေတာနော်အဲ့ဒါကိုပဲပြောမယ်ရှေ့လျှောက်ခင်ဗျားတို့အကြမ်းမဆစ်ကောင်စီဘက်ကလူတွေအများကြီးတေအောင်မယ်တေအောင်မယ်အဲ့ဒါပြည်သူလူထုလားအပြစ်မပြောနဲ့အကြမ်းမဆစ်ကောင်စီမင်းအောင်လှိုင်တိဥပဒေမဲ့ဆုံးဖြတ်ချက်တွေကိုချလို့ဒီလိုမျိုးမင်းတို့စစ်သားလေးတွေအများကြီးတေရအများကြီးတည်ရတယ်နော်ဟုတ်ပြီလားโอเคမြန်မာနိုင်ငံမှာဖြစ်ပျက်လာတဲ့ပြဿနာဘယ်အတန်းဝိုင်းကစရလဲဘယ်အဖွဲ့စည်းကစရလဲဘယ်အဖွဲ့စည်းကနေပြီးတော့မှမြန်မာနိုင်ငံမှာပြဿနာကိုစလုပ်ခဲ့တာလဲဆိုတော့ရှင်းရှင်းလင်းလင်းနားလဲအောင်လုပ်ပါနော်
ရှင်းရှင်းလင်းလင်းနားလည်အောင်လုပ်ပါရှင်းရှင်းလင်းလင်းသိအောင်လုပ်ပါအဲ့တော့ဒီအကြံပတ်စက်ကောင်စီတွေဒီဒါနေမီကြီးကျော်မှုတွေဥပဒေမဲ့နေမီကြီးကျော်မှုတွေလုပ်ထားတဲ့အဖွဲ့အစည်းဖြစ်ပါတယ်နော်အဲ့တော့ဒီဘုတ်အတွက်လိုအပ်ပါတယ်အဲ့တော့ဥပဒေလို့ပြောလိုက်လို့ရှိရင်တို့တွေကမြန်မာနိုင်ငံမှာလှုပ်ချင်သလိုလှုပ်တဲ့ကောင်နေဆိုတော့သိရမလားတချို့ကရဲချင်းပဲဟားချင်းပဲမောချင်းပဲရတယ်မင်းတို့ရဲချင်းဟားချင်းမောချင်းတဲ့ကောင်နေနေတိုင်းတည်စီရမယ်နေတိုင်းကြဆုံးစီရမယ်မင်းတို့ရဲမောချင်းနဲ့အကြမ်းမဲ့စစ်ကောင်စီနဲ့ပူးပေါင်းပြီးရဲမောချင်းဟားတိုက်ချင်တဲ့ပုံကိုယ်တွေပြည်သူလူထုကိုလှောင်ပြောင်တဲ့ပုံကိုယ်တွေပြည်သူလူထုကိုအထင်သေးတဲ့ပုံကိုယ်တွေပြည်သူလူထုကိုလှောင်ပြောင်တဲ့ပုံကိုယ်တွေခင်ဗျားတို့နေတိုင်းကြဆုံးစီရမယ်ခင်ဗျားတို့အကြမ်းမဲ့စစ်ကောင်စီတွေဒီနေတိုင်းကြဆုံးစီရမယ်ခင်ဗျားတို့အကြမ်းမဲ့စစ်ကောင်စီတွေနေတိုင်းခင်ဗျားတို့တည်စီရမယ်ဘာဖြစ်လို့လဲခင်ဗျားတို့ကပြည်သူလူထုကိုလှောင်ပြောင်ရင်မောခဲ့တယ်ဒီနေ့အထိကိုလည်းခင်ဗျားတို့ကပြည်သူလူထုကိုလှောင်ပြောင်ရင်မောပြီးကဲ့ရဲ့ရှုံချကြတယ်မင်းတို့မအုပ်ချုပ်နိုင်ပါဘူးကာမင်းတို့ဘာဖြစ်တယ်ညာဖြစ်တယ်ဆိုခင်ဗျားတို့ပြောတယ်အေးမင်းတို့ခေါင်းထောင်နိုင်လားဆိုတာမင်းတို့ပဲခေါင်းထောင်နိုင်မလားပြည်သူလူထုကပဲကပအစင့်နဲ့ကဘာအပီပီဆိုင်ဥရိနေပဲဆက်ပြီးအုပ်ချုပ်သွားမလားဆိုတော့မင်းတို့ကြည်လိုက်2020နဲ့နှစ်ကပြည်သူလူထုကတော့မြန်မာနိုင်ငံရေးကိုအပီပီဆိုင်ဥရိနေကင်ထားပြီးပါပြီဟုတ်ပြီလားနော်ပုံမှန်ရိုက်တဲ့မင်းတို့အကြမ်းတ်စစ်ကောင်စီရဲ့ညံနေညံတဲ့တွေလည်းငါတို့အားလုံးသိပါတယ်ဟိုဒေါ်လာကဘုံကြီးတစ်ပါးကမွန်းကြီးပွဲလုပ်တယ်ပါတီပွဲတွေပါလုပ်ပါတယ်အဲ့ဒီပါတီပွဲတွေလုပ်တာနဲ့ပတ်သက်ပြီးတော့အရန်ဟော့သွားတဲ့ဟာတွေရှိပါတယ်ပြီးတော့သူတို့ဘက်ကသူတို့အဲ့ဒီမှာအမေစုနဲ့ပတ်သက်တဲ့ပုံတစ်ပုံလည်းထုတ်သုံးထားတာကိုတွေ့ရတယ်။အဲ့ဒါတွေအားလုံးကအမေစုကိုပုံမှန်ရိုက်တယ်ပေါ့နော်။အမေစုကဒါမျိုးဒီဘာသာသာသနာကိုညှို့နှိုးအောင်လုပ်တဲ့ဘုံကြီးကိုဒါကရောခဲ့တယ်ဆိုတဲ့ပုံစံမျိုးတွေညာစာသူတို့တွေကပုံမှန်ပြီးအများကြီးရိုက်တယ်။ပြီးလဲပြောအဲ့ဒီဟိုကောင်ကိုတခါတည်းသူတို့အချင်းချင်းကြားမှာဘာအယောစားတွေရှိလဲမသိဘူးတခါတည်းထိုးကြည့်ပြီးတော့မှထောင်ချပလိုက်တယ်။တိရတိတိနဲ့လုံနေတဲ့အကွက်တွေနော်။တိတိရင်းနဲ့ဒီကောင်တွေထိုးကြည့်နေတာအဲ့ဒီဘုံကြီးကလည်းသူတို့လူပဲထောင်ထဲမှာအဲ့ဒီဘုံကြီးရောက်သွားလို့ရှင်လေဒါရှယ်ပဲတော့သူတို့ကပစိုးတွေပါမြို့တွေပါကော့ပြန့်နေအောင်ထားပြီးဒီတိုင်းမဲ့သူတို့ထားမှာအယောစားနဲ့သူတို့လုံနေတာဒါလုံကြံနေဇလန်လို့ခေါ်တယ်အမေစုကတော့ဘုံကြီးကိုဘုံကြီးလိုပဲဆက်ဆံနေတာပါဟုတ်ပြီလားဒါပေမဲ့ဒီသူတို့ရဲ့လက်ကွက်တွေရှိတယ်ဘာသာသာသနာကိုညှို့နှိုးအောင်လုပ်ပါတယ်ဆိုပြီးသူတို့တွေဘက်ကနေပြောမှဒီဘုံကြီးကိုသူတို့ရထည့်ပလိုက်ပြင်သူချင်းထည့်မယ်အကြမ်းမဆစ်ကောင်စီရချင်းထည့်မယ်အဲ့ဒီအခွက်တွေနဲ့ပြင်နိုင်ငံတကာကနေပြီးတော့မှအမေစုကိုအထင်လွဲအောင်ပြည်သူလူထုတချို့တွေတည်းကနေပြီးဘာသာသာသနာနဲ့ပတ်သက်ပြီးတော့အမေစုကိုအထင်လွဲအောင်သူတို့တွေလှုပ်မယ်တကယ်တော့အဲ့ဒီဘုံကြီးကသူတို့လူပဲဥတိန်စိန်နဲ့အနီးဆုံးရှိခဲ့တဲ့ပုံကိုယ်တွေနော်ဟုတ်ပြီလားအသက်40ဝန်းကျင်လောက်ရှိတယ်ဒါတွေပဲသူတို့ဒီဇလန်တွေပဲသူတို့ခင်တာဟုတ်ပြီလားသူတို့လူသူတို့ထူချေးပြီးတော့မှသူတို့လူသူတို့စက်တိကသွားတယ်သူတို့ကသူတို့ဒရိုက်တာလုပ်တယ်သူတို့ကသူတို့စံညွှန်းရေးတယ်သူတို့ကသူတို့လှုပ်သွားတယ်ဟဲအဲ့ဒီဇာကနေရလာစားရှိတယ်အဲ့လိုမျိုးကိစ္စဆိုလို့ရှိရင်ပြည်သူလူထုတော်များများအယံကိုပြည့်ပြည့်ပြီးတော့လိုက်ပြီးတော့ဆက်ဆက်တက်ပါတယ်ဒါပေမဲ့အဲ့ဒါတွေကောင်းသလားဆိုတော့လေကောင်းတဲ့ပိုင်းတော့ရှိတယ်ဒါပေမဲ့ကျွန်တော်တို့ပြည်သူလူထုအဓိကကျွန်တော်တို့ကိုသွားမဲ့လမ်းတိကိုသွားမဲ့လမ်းကြောင်းတိအပီပီဆိုင်ရာဥပဒေဘက်ကိုသွားတိလာကျွန်တော်ပြောနေတဲ့အထက်မှာသူတို့ဘက်ကလူတွေရှိတယ်။သူတို့ဘက်ကလူလာနာထောင်တယ်။ကျွန်တော်ရဲ့ live ကိုသူတို့ဘက်ကတရှုတွေလာနာထောင်တယ်။ကျွန်တော်ချက်ချင်းသိတယ်။သူတို့ဘက်ကလူတွေသိတယ်။သူတို့ဇက်နဲ့သူတို့ခင်းနေကြတာ။အဲ့တော့ကျွန်တော်ပြည်သူလူထုကအကင်းပါရမယ်။ဟိုကလောက်ရမယ်။အကင်းပါရမယ်။အဲ့တော့အကြမ်းဖက်စစ်ကောင်စီဘက်ကကော်မန့်လာပေးလို့ရှင်ချက်ချင်းကျွန်တော်ကရှင်းထုတ်ပြလိုက်တယ်။လုံးဝဒီထဲမှာကိုအကြမ်းဖက်စစ်ကောင်စီနဲ့ပတ်သက်တဲ့ကောင်တွေကိုနေရာမပေးဘူး။ဒီကောင်တွေမှာအတွေးခေါ်မရှိဘူး။လှောင်မယ်၊ဟားမယ်၊ရင်မောမယ်။ဒီကောင်တွေကလက်နက်ကိုကွယ်တဲ့ကောင်တွေလေ။ဘာသာတရားနဲ့ကိုကွယ်တဲ့ကောင်တွေလည်းမဟုတ်ဘူး။ဘာသာတရားသူတို့မရှိဘူး။ဘာသာတရားဆိုတာသူတို့ခုလုံးလုပ်တာပဲ။ဒီအကြမ်းဖက်စစ်ကောင်စီအတောက်ပိုင်းဘာသာတရားဆိုသူတို့လုံးဝမရှိဘူး။ခုလုံးလုပ်တာ။ခုလုံးလုပ်ပြီးတော့သူတို့ချတာ။နေမြေတွေနဲ့ပတ်သက်တဲ့ဥပဒေစီမင်းစီကနေလည်းသူတို့မှမရှိဘူးပြောပြီးသားဆော်မဲလုံးကိုယ်တိုင်ဥပဒေအထက်မှာဘာမှမရှိစရာရိုက်ချိုးထားတာဒီကောင်နေမြန်မာနိုင်ငံမှာဥပဒေကိုလုံးဝတီဆောက်လို့မရအောင်ဒီကောင်နေရိုက်ချိုးထားတာ
အဲ့ဒါကြောင့်တရားသူကြီးတွေကဆိုအကုန်လုံးကဆိုသူတို့ရဲ့အကုန်လုံးစုပ်ပြတ်တာကိုသူတို့လုပ်ပလိုက်တာဒါမှမဟုတ်အကြောင်းပြည်သူလူထုကအပြည်ပြည်ဆိုင်ရာဥပဒေလမ်းစဉ်ထဲမှာကျွန်တော်တို့သွားပါအပြည်ပြည်ဆိုင်ရာဥပဒေလမ်းစဉ်ထဲမှာပဲနေပါအပြည်ပြည်ဆိုင်ရာဥပဒေလမ်းစဉ်ထဲမှာပဲရှင်းတမ်းပါအခုဒီအကြမ်းစစ်ကောင်စီအာဏာသိမ်းတဲ့ကာလအာဏာသိမ်းဖို့သူတို့ဒီအခုသူတို့မအောင်မြင်ပါဘူးကြိုးစားနေတာအဲ့ဒီကာလတလျှောက်မှာဖြစ်ပျက်တဲ့ကိစ္စတွေအသေးအငယ်အကြီးအငယ်အားလုံးသူတို့ ਨੇ ပတ်သက်တဲ့ဟာတွေကသူတို့ကိုယ်တိုင်စံညုံရေးထားပြီးသားသူတို့ကိုယ်တိုင်ဇလန်းဆွဲထားပြီးသားသူတို့ကိုယ်တိုင်ဘယ်လိုမျိုးပြည်သူလူထုကိုဘယ်လိုအချိန်မှာဘယ်လိုဂျင်းထဲရမလဲဆိုတဲ့ဟာကိုသူတို့ဘာသာသူတို့ညံနေညံနေနဲ့လှုပ်ထားတဲ့ကိစ္စတွေကိုသူတို့လှုပ်နေတာအဲ့ဒါတွေကိုကျွန်တော်တို့ကအကင်းပပနဲ့တီကျွမ်းရမှာဖြစ်ပါလို့ရှင်အကြမ်းမစစ်ကောင်စီ ਨੇ ပတ်သက်ပြီးတော့မှကျွန်တော်တို့တွေကပြောရမယ်ဆိုလို့ရှင်အပြည်ပြည်ဆိုင်ရာဥပဒေနဲ့ပဲကျွန်တော်ပြောပါအပြည်ပြည်ဆိုင်ရာဥပဒေလမ်းစဉ်နဲ့အပြည်ပြည်ဆိုင်ရာတရားစီရင်လမ်းကြောင်းနဲ့ပဲပြောပါအခုဆိုလို့ရှင်ဒါအများကြီးပဲမေးခွန်းမေးလို့ရပြီလေကဲ NLD ကမေးခွန်းရဲဆိုတဲ့ကိစ္စနဲ့ခင်ဗျားတို့တိုက်လင်ကြီးတွေထုတ်သုံးလောက်ရတဲ့အစင်ဒီလိုအပ်လား NLD ကမေးခွန်းရဲဆိုတဲ့ကိစ္စနဲ့ခင်ဗျားတို့ဒီဟာစကီးတွေထုတ်သုံးလို့ရတဲ့အစင်ဒီလိုအပ်လားအနရီယာမဲခုရဲဆိုတဲ့ကိစ္စနဲ့ခမားတို့အကြမ်းမစစ်ကောင်စီတွေဘက်ကစစ်သားတွေအများကြီးထုတ်သုံးစရာလိုအပ်လားတတိရှိရှိခမားတို့မဲခုရဲဆိုလို့ရှင်အဲတတိရှိရှိတဘာဝကြကြခမားတို့ရှင်းပြရင်လीအဲ့တော့အကြမ်းမစစ်ကောင်စီရဲ့အုံနောက်ထဲမှာငါလက်နဲ့ကင်ပြီးတော့လူဘာဝမှာပဲငါတမနာဖြစ်တော့မယ်ဆိုတဲ့ကိစ္စခမားတို့အုံနောက်ထဲမှာရှိနေလို့ခမားတို့လက်နဲ့ကင်တာအဲ့ဒါမားတယ်မားလေကြောက်ပြည်သူတို့ကလမ်းကြောင်းမချော်တော့အစ်စီပဲတည်ငြိမ်နေတယ်တောက်လျှောက်လုံးဝအပြည်ပြည်ဆိုင်ရာဥပဒေလမ်းစဉ်တွေမှာတည်ငြိမ်နေတဲ့ခမားတို့အကြမ်းဖက်စစ်ကောင်စီကိုပြန်လဲပြည်မှာတုတ်ပြန်နေတယ်ကမ္ဘာအဆင့်အတန်းနေတဲ့တုတ်ပြန်နေတယ်အခုပြည်သူလူထုကစကားတစ်လုံးပြောပြီဆိုလို့ချင်းကမ္ဘာအဆင့်အတန်းနဲ့ပြောနေပြီတကမ္ဘာလုံးအတိုင်းအတာနဲ့ပြောနေပြီခမားတို့အကြမ်းဖက်စစ်ကောင်စီကကမ္ဘာအဆင့်မပြောနဲ့ကိုယ်အတိုင်းဝိုင်းမာရင်ကိုခင်ဗျားတို့ကတိုင်ပတ်နေခင်ဗျားတို့အတိုင်းဝိုင်းမာတော့မှခင်ဗျားတို့ဥပဒေကိုလှုပ်ချင်တယ်လို့လှုပ်မောက်ချင်တယ်လို့မောက်လှမ်းချင်လို့လှမ်းခင်ဗျားတို့လှုပ်နေခင်ဗျားတို့အထက်ထဲမှာလည်းခင်ဗျားတို့မတမာမှုတွေအများကြီးရှိတယ်ကြောက်ပိတ်မိနေတာအဲ့တော့ခင်ဗျားတို့အကြမ်းမစစ်ကောင်စီကကမ္ဘာနိုင်ငံကြီးနေနဲ့ကျွန်တော်သုံးသပ်လို့ရှိရင်ရှိသေးအုပ်ချုပ်တဲ့လူလည်းတေးလိမ့်မယ်အောက်ချုပ်ခံထားရတဲ့ခင်ဗျားတို့စစ်သားတွေအောက်ချုပ်ကအောက်ကပုံကူတွေလည်းတေးမယ်အခုမင်းအောင်လည်းမတေးသေးဘူးဒါပေမဲ့အတွေးခေါ်တွေတေးနေပြီစိုးရင်မတေးသေးဘူးအတွေးခေါ်တွေတေးနေပြီခင်ဗျားတို့အကြမ်းစစ်ကောင်စီဘက်မှရှိနေတဲ့ဗိုလ်ချုပ်တွေမတေးသေးဘူးအတွေးခေါ်တွေတေးနေပြီခင်ဗျားတို့လက်အောက်မှာရှိနေတဲ့စစ်သားတွေတေးနေပြီဘာလို့ဘာမှသဘောတဘောဝါနားမလဲပဲနဲ့ခင်ဗျားတို့တွေဒီလွဲမားသောခေါင်းဆောင်တစ်ယောက်ရဲ့အောက်မှာတေးရှိနေတဲ့ပြည်ကြောင်ခင်ဗျားတို့အများကြီးဆက်တည်ကြအောင်ပါအများကြီးခင်ဗျားတို့ကြာဆုံးကြအောင်ပါဒါပဲအဲ့တော့တဘာဝကြာကြာနဲ့မြန်မာနိုင်ငံရဲ့နိုင်ငံရေးကိုကျွန်တော်တို့ကအပြည့်ပြည့်စုံဥပဒေနဲ့လေ့လာပါအသက်16နှစ်ပြည့်တဲ့သူတိုင်းကိုယ့်ကဲမှာကျွန်တော်တို့ရိုက်ရှာလို့ရပါတယ်เนาะ international law public law အရာတွေကိုလေ့လာပြီးတော့ကျွန်တော်တို့မြန်မာနိုင်ငံမှာရှိနေတဲ့အကြမ်းမစစ်ကောင်စီရဲ့ဥပဒေမဲ့ငယ်မီကြွကြုံမှုတွေကိုကျွန်တော်တို့သုံးသပ်ပါပြီးတော့သူတို့ ਨੇ ပတ်သက်တဲ့ဟာတွေကဒါတွေကတော့ဒီကိစ္စတွေကတော့ဒီလိုတွေရှိတယ်ဒီကိစ္စကဒီလိုတွေရှိတယ်ဆိုတော့ကျွန်တော်သုံးသပ်ပြီးတော့ပြောဆိုနိုင်ပါတယ်เนาะဒါနိုင်ငံရေးကိုနိုင်ငံရေးဆိုတာကိုအရေးပဲအဲ့ဒါကိုနားလည်မှာဖြစ်ပါတယ်အဲ့ကျွန်တော်ကဒီမနေ့မှာအဲ့ဒါလေးကိုကျွန်တော် reminder ချက်လုပ်ပေးပါတယ်เนาะအဲ့ကြောင့်အချမ်းမစစ်ကောင်စီကNC စာချုပ်တွေဆိုလို့ရှိရင်လည်း तू နားမလဲဘူး तू ချိုးပေါက်တာတယ် तू အကောင်လုံးချိုးပေါက်တာတယ်အာဆီယံကို तू လိမ်မို့ကြိုးစားတယ်ကမ္ဘာကြီးကိုလိမ်မို့ကြိုးစားတယ်မရတော့ဘူးအကောင်လုံးကအနဲ့ချက်နဲ့အကောင်တိကုန်เนาะအဲ့တော့ခင်ဗျားတို့အကြမ်းမစစ်ကောင်စီတွေဒီလိန်ညာလှည့်ပြောင်းမှုတွေကိုရှင်းလိုက်ပါเนาะမရက်လို့ရှိရင်တော့ခင်ဗျားတို့လူတွေပဲခင်ဗျားတို့တွေပဲခံရမယ့်ပွဲဖြစ်တယ်ရှေးလျှောက်ကเนาะအဲ့တော့ Husky တစည်းမကောင်အကောင်လုံးနဲ့ခင်ဗျားတို့ကြာဆုံးပါပဲဒီလူကြီးကတော့ထွင်းနေမှာပဲခင်ဗျားတို့တိုက်လည်ရင်တခုလာလို့ရှင်ပထမတစ်ခေါက်ကခင်ဗျားတို့မပြစ်နိုင်ဘူးပြည်သူလူထုကမပြစ်နိုင်ဘူးမပြစ်နိုင်ဘူးဆိုပြီးတော့ဒီတိုင်းပဲငုတ်တုတ်နေတဲ့ထဲမှာပြည်သူလူထုမပါဘူး
ထွင်းနေမှာပဲအဲ့ဒီဟက်စကီကိုဘယ်လိုပြုတ်ကြအောင်လုပ်မလဲအဲ့ဒီတိုက်လင်ကိုဘယ်လိုကြအောင်လုပ်မလဲပြည်သူကတော့အမျိုးမျိုးထွင်းမှာပဲပြည်သူမှာတော့ညံရှိတယ်မြန်မာနိုင်ငံသူမြန်မာနိုင်ငံသားညံကောင်းတယ်အဲ့ဒါတော့အမှန်ပဲအေးလာလာပြီးအသက်အနည်းစိုးရင်အောင်လုပ်တဲ့ခင်ဗျားတို့တိုက်လင်ရင်နေလဲပြုတ်ကြမှာပဲဟိုကြက်ပြောင်ငါပြောင်လွင့်ထွက်မှာပဲပြည်သူကထွင်းမှာပဲလीနော်ကြာလာရင်ပြည်သူကထွင်းမှာပဲတည့်ရမလားဘလောက်ဟွာပဲဖြစ်နေပါစေအတက်အန်ရီလိုအရန်ထိခိုက်အောင်လှုပ်လာတဲ့ဒီအကြမ်းတ်စစ်ကောင်စီပြီးတော့နယ်မြေလဲကျူးကျော်သေးတယ်အဲ့လိုဝင်လာတဲ့ဟာတွေဒီအကြမ်းတ်စစ်ကောင်စီတွေဟာအဲ့တော့ပြည်သူကထွင်းနေမှာပဲအောက်မှာအများကြီးပဲဥပဒေကြကြနေသူထွင်းမှာပဲချမှာပဲပြန်လှုံအောင်ပြန်တုပ်ပါပဲဒီနေ့နဲ့တိုင်းဆက်လေးကိုသူနယ်မြေကျူးကျော်ထားတာရန်ကုန်မှာရှိနေတဲ့ပြည်သူလူထုတယောက်ကကြရားပြည်နယ်မှာတွန်းပြီးတော့မှအခြေချမယ်ဆိုလို့ရှိရင်ကြရားပြည်နယ်မှာရှိနေတဲ့စီမင်းစည်းကမ်းတွေကိုလိုက်နာရမယ်ကြားပြည်နယ်မှာရှိနေတဲ့တရားဥပဒေစိုးမိုးမှုကြားပြည်နယ်မှာရှိနေတဲ့ပြည်သူလူထုတတ်မှတ်ထားတဲ့ဟာတွေကိုလိုက်နာဆောင်ထိန်ပြီးသူသွားနေရမယ်။သူ့ရဲ့သဘောတဘာဝသူ့ရဲ့ဟာနဲ့ရှိပြီးသား။နော်။အဲကိုပြည်နယ်နဲ့ကိုရဲ့တိုင်းအောင်ရောက်လာတဲ့ပြည်သူလူထုအားလုံးကိုလည်းအဲ့ဒီတိုင်းမှာရှိနေတဲ့ပြည်သူလူထုအားလုံးကိုဝန်တော်ဝင်ကြီးမယ်လူဖြစ်အောင်ပြည်စုပြူထောင်မယ်ဆောင်ရှောက်မယ်ကာကွယ်မယ်ထိန်းသိမ်းမယ်။အဲ့ဒီစနစ်ကိုတောင်းနေတာအခုကစောအမီခင်ဗျားတို့အကြမ်းတ်စစ်ကောင်စီလိုဥပဒေနဲ့စော်ကောင်မော်ကောင်လုပ်နေတယ်ခင်မဟုတ်ဘူးခင်ဗျားတို့ကတည်းကစော်ကောင်မော်ကောင်လုပ်ပြီးလိုက်ပြီးကျူးကျော်နေလိုက်ပြီးနေရာကုန်တောက်ဆုံးမှာခင်ဗျားတို့ဥပဒေနဲ့လိုက်ပြီးလုပ်နေတာအတပြေးပြေးတပြေးပြေးနဲ့ပြည်သူလူထုကအပြီးပြီးဆိုင်ရာဥပဒေလမ်းစဉ်နဲ့ခင်ဗျားတို့ကိုတောက်လျှောက်စကားထောက်ပြီးပြောလာပြီအဲ့ဒါဆိုသဘောပေါက်အေးသဘောမပေါက်ဘူးဆိုလို့ရှိရင်တော့ခင်ဗျားတို့အဲ့ဒီဟာစကီးလဲလွင့်သွားအောင်ပါပဲတိုက်လေရင်လည်းလွင့်ကြမှာကဲကျေးဇူးတင်ပါတယ်ဒီနေ့မနက်ကတော့ဒီလောက်ပါပဲခင်ဗျာเนาะအားလုံးလိုင်းပေါ်မှာတက်လာပြည့်တဲ့အတွက်ကြောင့်အထူးကျေးဇူးတင်ပါတယ်ခင်ဗျာအားလုံးကဲကျေးဇူးတင်ပါတယ်ပြတ်ဆုံမယ်เนาะ